င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ February 5ရက်နေ့အတန်လွင့်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစည်းအဝေးတွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်တော်ဒီနေ့သတင်းတွေထဲမှာတော့တိုင်းသားလက်နက်ကိုင်အဖွဲ့တွေကြားညှိနှိုင်းဖြည့်ရှင်ရမယ့်အချက်တွေကိုတမိုင်းကြောင်းအခြေတည်ပြီးဖြည့်ရှင်သွားမှာဖြစ်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO ရဲ့ဥက္ကဋ္ဌကပြောလိုက်ပါတယ်။ကရနီပြည်ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းမှာရှိတဲ့အလဲတန်းကျောင်းတစ်ကျောင်းကိုစစ်ကောင်စီတပ်ကလေယာဉ်နဲ့ပုံကျဲခဲ့လို့ကျောင်းသား၄ယောက်သေဆုံးသွားပါတယ်။ချင်းပြည်နယ်မတူဘီမြို့နယ်တဲကရွာတရွာကိုစစ်ကောင်စီတပ်ကမိရှုဖျက်ဆီးခဲ့ပါတယ်။တဲ့င်းလွာရီတဲမှာတော့ဂရနီပြီရှာတော့ကအစ်ပေးဆောင်တွေဘာရီလိုအပ်နေကြပါတလဲဆိုတာနဲ့ကချင်တော်လိုင်းရင်းနေမှာကချင်လွတ်လပ်ရဲ့အဖွဲ့ KIO ဥက္ကဋ္ဌကမိန့်ခွန်းတဲမှာဘာရီအသေးစိတ်ပြောကြားသွားတလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့တဲ့င်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးတော့မှာပါစီအနာရှင်စနစ်အမြင့်ပြတ်ချိန်မုံနေတဲ့ကာလမှာတိုင်းရင်းတိုင်းလက်နက်ကန်အဖွဲ့တွေကြာညှိနှိုင်းဖြည့်ရှင်ရမယ့်အချက်တွေကိုတမိုင်းကြောင်းအခြေတည်ပြီးဖြည့်ရှင်သွားမှာဖြစ်တယ်လို့63နှစ်ပြည့်ကချင်တော်လှန်ရေးနေ့မှာ KIO ဥက္ကဋ္ဌကပြောဆိုလိုက်ပါတယ်အတူနေထိုင်ကြတဲ့ဌာနတိုင်းရင်းသားတွေအထူးသဖြင့်တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေကြာပူတိုက်မှုတွေနဲ့ပတ်သက်ပြီးမိန့်ခွန်းမှာခုလိုပြောကြားခဲ့တာဖြစ်ပါတယ်စီအနာရှင်စနစ်ကျဆုံးသွားတဲ့နောက်ပိုင်းပြည်သူလူထုတွေရဲ့လုံခြုံရေးငြိမ်းချမ်းစွာနေထိုင်ခွင့်နဲ့တရားဥပဒေစိုးမိုးရေးအုပ်ချုပ်ရေးစားတဲ့အချက်တွေနဲ့အတူအားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲတစ်ခုကျင်းပပြီးနိုင်ငံကိုတည်ဆောက်သွားဖို့ဖြစ်တယ်လို့ဆက်လက်ပြောကြားခဲ့ပါတယ်။တစ်ဖက်မှာလည်းလူငယ်တွေအနေနဲ့တော်လှန်ရေးလုပ်ငန်းစဉ်မှာပါဝင်မှုအားနည်းနေတာကြောင့်အောင်မြင်မှုရထိုက်တလောက်မရတဲ့အခြေအနေတွေကြောင့်လူငယ်တွေတော်လှန်ရေးမှာပါဝင်ဖို့လည်းဖိတ်ခေါ်လိုက်ပါတယ်။အခုနှစ်ကချင်တော်လှန်ရေးအထိမ်းအမှတ် KIO ဥက္ကဋ္ဌမင်းခွန်းမှာတော့အရင်နှစ်တွေနဲ့မတူပဲတော်လှန်ရေးအလွန်နိုင်ငံရေးအရာညှိနှိုင်းရမယ့်အချက်တွေကိုထည့်သွင်းပြောပြခဲ့တယ်လို့လက်ရှိတော်လှန်ရေးကာလမှာလူငယ်တွေပါဝင်ဖို့အထူးဖော်ပြထားတာတွေသိရပါတယ်။ KIO ဥက္ကဋ္ဌမင်းခွန်းနဲ့ပတ်သက်လို့အသေးစိတ်ကိုသတင်းလွှာတွေမှာလည်းတင်ဆက်ထားပါတယ်။ဒီနေ့မနက်10နာရီလောက်ကဂရနီပြည်ဒီမော့ဆိုအနောက်ဘက်ချမ်းမှာရှိတဲ့စာတင်ကျောင်းတစ်ကျောင်းကိုစစ်ကောင်စီတပ်ကလေနဲ့လာရောက်ဘုံကျွဲခဲ့လို့ကျောင်းသား၄ယောက်သေဆုံးသွားပါတယ်။သေဆုံးသွားတဲ့ကျောင်းသားတွေကတော့ယောက်ျား၄ရေဖြစ်ကြပြီးဒဏ်ရာရတဲ့သူတွေလည်းများပါတယ်။လေရင်နဲ့ဘုံကျဲမှုကြောင့်ကျောင်းဆောင်တစ်ခုလုံးလည်းပြူကျပျက်စီးသွားတယ်လို့အဲ့ဒီမှာရှိနေတဲ့စစ်ပေးဆောင်တယောက်ကပြောပါတယ်။စစ်တပ်ကလေရင်နဲ့လာပြောမပစ်ခင်မှာတော့ကင်းထောက်လေရင်တွေအရင်လာရောက်ပြန်ဝဲခဲ့တယ်လို့အဲ့ဒီဒေသမှာရှိနေတဲ့စစ်ပေးဆောင်တွေကဆိုကြပါတယ်။အခုလေရင်နဲ့ဘုံကျဲတက်ခိုက်ခံရတဲ့စာသင်ကျောင်းဟာအလဲတန်းကျောင်းဖြစ်ပြီးကျောင်းသားအယောက်200ကျော်ပညာသင်ကြားနေတဲ့ကျောင်းပဲဖြစ်ပါတယ်ဒီနှစ်တည့်ရက်ထဲမှာပဲစစ်ကောင်စီတပ်ကဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းကနေရာ3ခုကိုလေကြောင်းကနေဘုံကျဲတက်ခိုက်ခဲ့ပါတယ်။လေရင်နဲ့ဘုံကျဲပြည်နယ်အဲ့ဒီအနီးဝန်းကျင်မှာရှိနေတဲ့စစ်ကောင်စီတပ်ဖွဲ့တွေကလက်နက်ကြီးတွေနဲ့ပစ်ခတ်နေလို့စစ်ပေးဆောင်တွေဟာကရုတ်ကျင်းတွေထဲမှာနေနေကြရတယ်လို့တချို့ကလည်းဘေးလွတ်ရာကိုထပ်ပြီးတော့ရွှေ့ပြောင်းနေကြရပါတယ်။မြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နဲ့ဆရခိုင်ပြည်နယ်မောင်တော်မြို့အခြေစိုက်နဲ့ချောင်းဆောင်တပ်စခန်းတစ်ခုကိုရခိုင်တပ်တော်ရဲ့ကအပြစ်သတ်သိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်သုံးဖွဲ့ကတည်င်းထုတ်ပြန်လိုက်ပါတယ်။မောင်တော်မြို့အခြေစိုက်တောင်ပြိုလက်ဝဲလက်ယာနဲ့ချောင်းဆောင်တပ်စခန်းတစ်ခုကိုဧကတပြိုင်နက်တည်းထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးမနေ့ကညနေ6နာရီချိန်မှာတော့ကတောင်ပြိုလက်ရစခန်းကိုအပြစ်သတ်သိမ်းပိုက်နိုင်ခဲ့တာပါစခန်းသိမ်းတိုက်ပွဲတွင်စစ်ကောင်စီနှင့်ချားဆောင်ရဲနှင့်စစ်ကောင်စီတပ်ဖွဲ့ဝင်စုစုပေါင်း60မိပါးဟာနေဆာကနေတဆင့်ဘင်္ဂလားဒေ့ရှ်နိုင်ငံထဲကိုလက်နက်တွေနဲ့ထွက်ပြေးလွတ်မြောက်သွားတယ်လို့လည်းဆိုပါတယ်ကြံရှိတဲ့တောင်ပြိုလက်ဝဲစခန်းတွေကိုလည်းဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့လက်နက်ချအညံ့ခံမယ်ဆိုရင်အသက်ချမ်းသာရာရမယ်လို့လည်းညီနောင်သုံးဖွဲ့ကအတိပေးထားပါတယ်ရခိုင်ပြည်နယ်တွင်မြောက်ဝင်းမြင်းပြားနဲ့ကြောက်တော်မြို့နယ်တို့ကိုစစ်ကောင်စီကလက်လွတ်ဆုံးရှုံးဖို့ရာခိုင်နှုန်းပြစ်တေချာနေတယ်လို့ကြံရှိနေတဲ့စခန်းတချို့ကိုလည်းအပြစ်သတ်သိမ်းပိုက်နိုင်ရင်ကြိုးပမ်းနေတယ်လို့အေအေကထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
นี่ยมาดูบีมิวเนี่ยเมื่อจะมาดูบีแล้วมาจีบอกก้าฉันจะอยู่มาสิเลยลูนี่เองลุงยังอาเซจโก้สิ่งสิ่งที่พ่อวันวิกามิชูพี่สิเกจารีลูที่ด่ากันวิ่งพยาบาลเองมาดูบีมิวเฉยใจสิ่งสิ่งคาลายต้องตรงยาลีแต่ยังวิ่งฮะฉันจะอยู่ปากกูสิ่งทุลาร์เฉยมาลูนี่เองวิ่งกูมิชูพี่สิตัวรับพยาบาลเองสิ่งสิ่งสิ่งเปลี่ยนสุขตัวเฉยมาโรเองมองลุงยังอาเซนี่ว่ามิชูคาลายเรลูจวาดีด่ากันจะกัดดีบิวพยาสูบาร์เองฉันจะอยู่กับเราอยู่ที่อยู่ห้องสุพรรณในอยู่ชีบีสิ่งสิ่งที่พ่อวันวิมิชูเกเรอยู่กับเราอยู่ที่พยาบาลเองเอริยามาโรเองเจลงเย่ชาวเซนีบาชิราพิบิสเดกะอยู่ในมันนั่นยาเอสแคนชันในทางเกเรเชงมามิชูพิสิตัวจาราพิบาร์เร่ฉันพยายามอยู่เรโกสิ่งสิบกะสิจังทุเรเชงเชงกากวยจะพ่อวินวิทางทาร์เร่นิมังุนิมิราจาวสิ่งสิจะพ่อวินต้องยกที่กายจะยายตัวเรลุเล่ที่ด่ากันวิกาพิสุนิจาบาร์เร่ทับเมติกิสันเนปตะปีตีชาอติปุไนนามยูโรมิชิดีบาอุชงကရင်ပြည်နယ်တန်တောင်ကြီးခရိုင်တန်တောင်ကြီးမြို့နယ်လိတ်တူပြူဟာလဲအောက်ခံမိုင်းလွန်ပြည်မစခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့အမျိုးသားညွန့်ရဲဆိုရဲ NUG ကာကွယ်ရေးဝန်ကြီးဌာနကမနေ့ကဖေဖော်ဝါရီလ4ရက်နေ့မှာတရင်ထုတ်ပြန်ပါတယ်မိုင်းလွန်ပြည်မစခန်းကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNRA ပြည်သူ့ကာကွယ်ရေးတပ်မတော် PDF အလဲပိုင်းတိုင်းစစ်ဌာနချုပ်နေပြည်တော်တိုင်းစစ်ဌာနတို့ပူးပေါင်းပြီးသုံးရက်ကြာထိုးစစ်ဆင်တိမ့်ပိုက်နိုင်ခဲ့တာပါစခန်းတိမ့်တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်20ကျော်တေဆုံးခဲ့ပြီးလက်နက်ကြီးကြီးရိတ်ခါတွေနဲ့ခဲယားမီးကြောက်တွေကိုလည်းတိမ့်ပိုက်ရရှိနိုင်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်မိုင်းလွန်ပြည်မှာစခန်းတိုက်ခိုက်တိမ့်ပိုက်ခံရတဲ့အခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့တဆုံတရာထုတ်ပြန်ထားတာမရှိသေးပါဘူးလိုက်ကော်မျိုးသိမ်းတိုက်ပွဲအတွက်လိုက်ကော်ဒေတာကိုအခြေပြုမဲ့ဗျူဟာအမှတ်9ကိုဖွဲ့စည်းနိုင်ဖို့အတွက်ဂရင်းနီအမျိုးသားများကာကွယ်ရေးတပ် KNDF ကတပ်သားအသစ်တွေခေါ်ယူနေပါတယ်။ဂရင်းနီပြည်လိုက်ကော်မျိုးပေါ်မှာစတင်ခဲ့တဲ့တစ်လေးလုံးစစ်စင်ရေးဟာ3လကြာမြင့်လာတဲ့အချိန်မှာတော့အင်အားကောင်းကောင်းနဲ့လိုက်ကော်မျိုးကိုဆက်လက်ထိန်းထားနိုင်ဖို့တပ်သားအသစ်ခေါ်ယူမှုအစီအစဉ်ကိုပြုလုပ်ရတာဖြစ်တယ်လို့ဂရင်းနီအမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဒုစစ်ဦးစီးချုပ်မာဝီကကနရဝတီ Time ကိုပြောဆိုခဲ့ပါတယ်။လိုက်ကော်မျိုးရဲ့ထွက်ဝက်ကြော်ကိုတော့တော်လိုင်းရင်တပ်ဖွဲ့တွေကစုမှုထားနိုင်ပြီးကြန့်ရှိနေတဲ့နေရာတွေကိုသိမ်းနိုင်ဖို့အတွက်ဖွဲ့စည်းမဲ့ KNDF ဗျူဟာအမှတ်ခွန်မှာလူမျိုးဘာသာကြားမမရွေးပါဝင်နိုင်တယ်လို့ဖေဖော်ဝါရီလ3ရက်နေ့မှာ CEO Internet စာမျက်နှာကနေအသိပေးထုတ်ပြန်ထားပါတယ်တတအစ်စ်တွေအဖြစ်ဂရင်းနီပြည်တွင်းကတော်လန်ရေးစိတ်ဝင်စားတဲ့သူတွေကိုဦးစားပေးခေါ်ယူသွားမှာဖြစ်တယ်လို့တခြားသောပြည်နယ်ဒေသအတွင်းကစိတ်ပါဝင်စားမဲ့သူတွေကိုလည်းခေါ်ယူဖို့ရှိတယ်လို့ဆိုပါရီတတအစ်စ်တွေအနေနဲ့တိုက်ခိုက်ရေးတစ်ခုတည်းတင်မဟုတ်ပဲရုံပိုင်းစေပိုင်းထောက်ပို့ပိုင်းစတဲ့ကဏ္ဍတွေမှာပါပါဝင်နိုင်တယ်လို့လည်းဖော်ပြထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ ခရနီပြည်ရှာရောမြို့မှာမြို့ရင်းဖြစ်ပွားနေတဲ့တိုက်ပွဲတွေကနေထွက်ပြေးတင်းရှောင်နေကြတဲ့မြို့ကန်တွေအတွက်အမိုးအကာနဲ့ကျန်းမာရေးစောင့်ရှောက်မှုတွေလိုအပ်နေတယ်လို့ဆိုပါတယ်ကနရဝတီ Time ကမော်လင်းမြကအခြေအနေအသေးစိတ်ကိုပြောပြထားပါတယ်ရှာရောမြို့ခန်တွေဟာနင်းဆက်ရသောတောင်တွေထဲကိုထွက်ပြေးတင်းရှောင်နေကြရတာဖြစ်ပြီးမိုးကအဆုတ်တွေသိရွေတွေနဲ့ယာယီတဲတွေဆောက်လုပ်နေရတယ်လို့အသက်85နှစ်အရွယ်ဒေတာခန်ဆက်ဆောင်မျိုးသမီးတူကပြောပါတယ်။မိုးကလည်းရှိဦးဒီတိုင်းပဲ။မိုးပြီးတော့တိရွက်လည်းအောင်ကြောက်တော့အဲ့လိုမျိုးပဲနေကြတာပဲ။ဟိုမနေ့ကနေ့ကလည်းမိုးရတော့လို့လည်းမတတ်နိုင်ဘူး။ရှိမှမရှိဘူး။တောတောင်တဲရောက်နေတဲ့မြို့ခန်တွေမှာတချို့မိသားစုတွေလောက်သာမိုးကတွေရှိနေကြတယ်လို့လည်းဆိုပါတယ်။ဆက်ဆောင်တွေဟာအချိန်ပိုကြာလာတာနဲ့အမျှသူတို့ရဲ့ကျန်းမာရေးစာဝင့်နေရေးအမိုးကစားတဲ့အခက်အခဲတွေဟာပုံမူချက်တဲလာနိုင်တယ်လို့ဆွတ်ရှော်တွေကိုလိုက်ကြည့်ပေးနေတဲ့လူမှုဖူလုံရင်းနဲ့ပြန်လည်နေရာချထားရေးတာဝန်ရှိသူတူဦးကပြောပါတယ်ကျမရေးပိုင်းဆိုလို့ရှိရင်တော်တော်လေးခက်ခဲပြဿနာကြောင့်တွေ့နေရတယ်။ဘာဖြစ်ဆိုစီဝါတွေကသူတို့စီမံရှိကိုအိတ်ဆောင်တွေပဲပါလာကြတယ်ပေါ့။အိတ်ဆောင်ဟာကုန်သွားပြီဆိုလို့ရှိရင်သူတို့စီမံထပ်ရလာဖို့စီရင်ရှိတော့ရှာရောမျိုးဒေတာခံတွေအနေနဲ့တောတောင်တွင်းမှာဆက်ဆောင်နေကြရတာတလကျော်ရှိနေပြီဖြစ်ပြီးတချို့မိသားစုတွေမှာရိတ်ခါပြက်လက်တာတွေရှိနေတယ်လို့ဆိုပါတယ်။
สาวยาดีพิจามุสาวลงล่างมาชีรารวยกะเลือดพยานามุพิบวานีรารวยเลยชีเดลูสัชานีเดอตั้งห้าเซจอยู่เดี๋ยวถ้าแขมยูดาตัวอุกาเปียวบาร์เองมันเนี้ยแต่ในปีจัดเจก็เดือดปีนี้ปีอูมาอูแต่เจ้ามุขึงบุฮิโดฟุจิฮิโดคนเนี้ยนะเดี๋ยวคุก้าจะนอโรยาเคเลยไอ้เด็กขาเลยอีระบุนองกะเลือดก็ลุจิวก็พยานาเดือดชีเลยว่าเปียวว่าชอเลยพิมยาจ้าเลยเจอเรื่อยเรื่อยด้วยเลยตีกูแล้วบ่ตีกูแล้วเลยสิเลยมีรีมาใจไปพี่ป้านี่ละจ้าเอเชียนสามท่ากงนี่พี่เด้สันสีสาเงยอุสาราริโกเป็นยามามาเวลุไม่ยารบุโลอัตเลเซย์เวเดต้าแขมิวตมีจูอุกาเปียวบาร์เองเป็นสิเนี่ยมันสิปะสันเล่นสิซะจ้าตาแค่แค่ชาโรมิวแขมปีดูริฮะใจไปสาดเต็มพี่ป้ามีนัทนัสเซตตงดิสมาลากเรกะจุดเด่นติ้งช่องแค่ใจอะไรไม่ตาสูรีสิ่งเดียวแต่นั่นเป้าหมายทั้งปีติ้งช่องในใจอะไรไม่ตาสูรีเลยสิ่งเดียวเลยสิมาสักชาวสักคนเลี้ยงคู่มันในทางใจอะไรพี่บีแต่ช่วงก่อนนี้เสียสวยมิวสิ่งเดียวหรือมาโคลงใจอะไรเลยสิ่งเดียวสบายชาวมิวมาเองเช่นต้องอยากจะชีบีลู่ยี่อาพี่ลีทางจะสิ่งเดียวตีอะไรเสียนาชงกูมีเพียงเชื่อมงในเรกาลามาได้นั่นและนั่นก็พอรีจ้านี่นายพิชญ์ยามเอชดุยกูแต่มันจะเชื่อดีบีพิชญ์ตัวมาพิเดลูชาวเสตตงในปีกเช่นตัวลังยินเนมาเคียวโอกทากับยศุไลบารีมิงกูเนมาจะช้าบารีพิทาบาดีเลยอันที่สกุลกเช่นเรนทานากันคุมด้วยกาสุจีเจนเซทาบารีอัตุนีทันจารีธานีตันยันดารีอัตุทิพย์ตันยันตัวลังยอพอรีจ้าปุตไตมูรีเนปัตตบีมึงคุณมาคุลูเปียวสูท้าบาร์เลยกูพงละไงเจละไงอ่ะลับรันหัวไอ้ท่าอภัยอาศิตุคุณเนี่ยตุคุจ้าสุดาแท้อธิการรอและเนี่ยกันตัวลายเยอภัยจามาตัวลายเยกาลาอัตุเองเชื่อพิวยัดตีเนี่ยเนียรุกุไล่ปีดอลกาวในงานเยยิมันเชกุไล่ปีดอลูกชายเนี่ยมีตุนิมูริจังอชินเชนเชอเตียนปุตเตยิมปามูริชินบาร์เลยเขียวเนี่ยเนี่ยดีเป็ดตานาเรกุยินัยสุนุลาเดอคามาอดุดูชินตัวเนี่ยทำพวกกูใครเนี่ยเจ็บพวกแต่ไม่กูอัดเชดีบีพี่ชินตัวแม่แล้วเปล่าเพื่อนน้องปวดตัวน่ะพูดอันสาวน่าเจ๋งถ้าเป็นเขียวเขียวอันนี้เนี่ยเสียอาณาเชิญสินเนี่ยมีเพียงเชื่อมต่อใครนี่แหละจากอะไรอัดตัวแต่ยินดีแล้วนะกันตัวลายเอพูดเรื่องจามาพี่ปอลามาพี่ตานารวยกูเนี่ยมีอะไรต่างเนี่ยยินดีสังยตัวมาพี่เดลูเบียวสูท้าบาร์เลยอาณาเชิญสินเนี่ยจะส่งตัวเรียนเอาไปปีดูลูทุเรียลงชงยียินจันสวานี่ทั้งคนเนี่ยแต่ยาอุดิสมุยเนี่ยโอโชยีสาเรอชัดด้วยเนี่ยตูอาลงป่าวันเนี่ยนายยังสุนิพัฒน์กูจิมบาบีนายยังอุติสาวตัววุพิเตลุมิงกุมาสลับพบยาบาร์เลยแต่พม่าลุงเยรุยอันนี้เนี่ยตอนนายยังลงงั้มป่าวันมูอาเนี่ยนี่ละจ้าเอาเมื่อมูยาไทยเราไม่ยาเรอเชนี่จ้าลุงเยรุยตอนนายยังมาป่าวันพบพิโกท้าบาร์เลยที่พม่ากับเชนนายยังต้องตัดตูกับเชนปีตูแต่ยาวกับที่จะบอกเราเอาคู่ลุพิโกพิลาบาร์เลยนี่ยาอย่างว่าอันเดียวเลยดิฉันมาก็มีมาตั้งในงานลงใจดังในอาณาเชื้อชนิดกุฎนั้นได้ใครนิจาร์เชิงพิเดจิเมส่วนเชิงขากรพิเดแต่ยี่เล่นยี่เนี่ยตัวเองยังเอาไม่ไม่คิดพิเดรู้เลยยงจีว่าเลยถ้าจะแต่ยังเงยดูเลยสิว่าลงงานเชิงนี่เลยตามก้าวเองทั้งสองกูเชื่อเนียก้ากูรู้มีตัวสูบีอาทายไม่เชิงพิเมลุเทมาเลยใช่คุณชัวตามสกากาเนี่ยมึงยังสิบกว่าลำกบคนน่ะกำลังมันอ่างคนน่ะมีเทพมองกันน่ะมือดูมาดูตาสกุลชาวลาบอกเดินก่อนง่ายเขียวอุทามิงคนเทมาสิ่งสิเพื่อสิไปเลยเด็กปีดูเสียเพื่อเรื่องมามาป่าวันบุสลัดดีไปท่าบาร์เลยก็เช่นลุลายตั้มดอกเขียวฮะปีเกิดเอาดูบาลากันในจันทวารีลาอธิสิ่งสิตัสขันอจีอันเงียบเป็นจีว่าอสินเนมีอสินอธิสขันบ่าวต้องเสียจ๋อเต็มไปท่าบาร์เลยคุณน้าเสียงเกียร์ละก็รอ BNI Radio เย่นี่เสียงแต่เนี่ยสีเสียงแบบเจ็บไปที่สีเสียงของเรานี่เสียงยามาสนอเจงยักคนนายสังหามนิกาเน่คนนายเควที่สังหามนิจจะทุเรียนตัวมาเจ็บไปน้าเสียงปีจาร์เรตจีจูเตมาเรชั่น